วิตามินต้าซูเจ้าหมาย이가เจ้าတို့အရေးကြီးဆုံးပါซူပရာဒင်းကเจ้าတို့မီတာစုတနည်းတားလုံးလန်းဆတ်စေတဲ့ยาတစ်ခုပေါဗီတာမင်တက်ထုထက်တွေပြေဝအနေနဲ့ပေါင်းစပ်ပြုလုပ်ထားပါတယ်မီတာစုကိုအငဲကွညီပေးတဲ့တစ်ခုသောยาซူပရာဒင်း လာမင်္ဂလာပါရှင်70 TV ကနေပြန်ပြီးတော့တင်ဆက်ပေးနေကြဖြစ်တဲ့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုဆက်ပြီးတော့တင်ဆက်ပေးသွားမှာပဲဖြစ်ပါရယ်ချစ်မကဂျာမုံပါပထမဆုံးသတင်းကတော့စန်တာပြည်သူတွေကိုရန်လုံနေတဲ့အစားဘုံခိုကျင်းထဲပြန်ဆင်းနေဖို့ Trump ကို Seattle မျိုးတော်ဝန်ပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ် Seattle ကစန်တာပြည်သူတွေကိုရန်လုံနေတဲ့အစား Donald Trump အနေနဲ့သူ့ရဲ့ဘုံခိုကျင်းထဲပြန်ဆင်းနေတာပိုကောင်းလိမ့်မယ်လို့ Seattle မျိုးတော်ဝန်ကပြောကြားလိုက်ပါရယ် အခုတတိယပတ်အစောပိုင်းက CIA တဲမျိုးရဲ့လှွတ်တော်အရှိပတ်ချန် area twilight ကိုဆန္ဒပြသူတွေကထိန်းချုပ်လိုက်ပြီးတော့တိချလွတ်လပ်နေမြေတစ်ခုဖြစ်တဲ့တမတ်တဲ့အကြောင်းကြေညာခဲ့ပါရယ်။အဲ့ဒီနေရာမှာလောလောဆယ်ရဲတွေကအလုံးကြုံရင်းမယူတော့ဘဲဆုတ်ခွာပေးထားပါရယ်။ Trump ကတော့ CIA တဲမှာဆန္ဒပြသူတွေကိုထင်ရှားလှုပ်ခွင်ပေးထားတာနဲ့ပတ်သက်လို့အာဏာပိုင်းကိုဝေဖန်ပြစ်တင်နေပါရယ်။ တီချလွတ်လပ်နေပြီဆိုပြီးကြေညာတဲ့ဆန္ဒပြသူတွေကိုလည်းပြည်တွင်းတောင်းကျမ်းသူတွေလို့ Trump က Twitter မှာတိုက်ခိုက်ရေးသားခဲ့ပါတယ်။ Washington ပြည်နယ်ရဲ့အကြီးဆုံးမြို့ကြီးကအနာပိုင်ပုံပ꼴တွေကဒီကိစ္စကိုမဖြေရှင်းနိုင်ဘူးဆိုရင်သူ့အနေနဲ့စစ်တပ်တွေဆေးလှုပ်ပြီးအဲ့ဒီနေရာကိုပြန်သိမ်းမယ်လို့ Trump ကချိန်းခြောက်ခဲ့ပါတယ်။ Washington မြို့တော်ဝမ် Jenny Darken ကတော့မြို့ခံတွေလွတ်လပ်စွာဆန္ဒဖော်ထုတ်ခွင့်ကိုထောက်ခံကာကွယ်ခဲ့ပြီးတော့အားလုံးအတွက်အလုံးစုံဘေးကင်းစေချင်တယ်ဆိုရင် Trump အနေနဲ့အင်္ကျီတော်မြေအောက်ဘုံခုချင်းထဲပဲပြန်ဝင်နေပါလို့တုံ့ပြန်ခဲ့ပါတယ်။ တဟားဝါရှင်တန်ဒီစီမြို့တော်မှာ Black Lives Matter Center ပြပွဲကြီးစတင်လာတဲ့ကဘုန်းဟိုကျင်းတဲ့ဆင်းနေကြတဲ့ထွန်းကိုဓာတ်ရိုက်ကြကြလှောင်ပြောင်လိုက်တာပဲဖြစ်ပါရယ်လူပြူရဲရာရှိတအုပ်ရဲ့အင်အားသုံးဖမ်းဆီးချုပ်နှောင်မှုကြောင့် African နှဲပွား American အမျိုးသား George Floyd တိတ်ဆုပ်မှုနဲ့ပတ်သက်ပြီး American ကတခြားမြို့တွေ니တူ Seattle မှာလဲစန္ဒပြပွဲတွေဖြစ်ပွားခဲ့ပါရယ်လွန်ခဲ့တဲ့နှစ်ပတ်ကျော်လောက်က Seattle လှုပ်တော်တဝိုင်းမှာရဲတွေနဲ့စန္ဒပြသူတွေကြားပြိပခါတွေဆူဆူယိုယိုပေါ်ပေါက်ခဲ့ပြီးတော့စစ်ပွဲစုံတစ်ခုလိုတောင်ဖြစ်ခဲ့ပါရယ် အခုတတိယမအစောပိုင်းမှာတော့ရဲတွေကအဲ့ဒီနေရာကနေစွန့်ခွာခဲ့ပြီးအခြေအနေတွေလည်းပြန်အေးချမ်းသွားပါပြီ။နေတိုင်းလူပေါင်းရာဂဏန်းလောက်စုယုံပြီးဆန္ဒပြနေကြဆဲဖြစ်ပေမဲ့နောက်ထပ်ပြက်တနာကြီးတော့မတွေ့ရတော့ပါဘူး။ Trump ကတော့မြို့ရဲ့အစိပ်ပိုင်းတစ်ခုကိုဆန္ဒပြသူတွေထိန်းချုပ်ထားတဲ့အပေါ်တော်တော်ဒေါသထွက်နေခဲ့ပြီးတော့ Washington ပြည်နယ်နဲ့ Seattle မြို့ရဲ့အာဏာပိုင်းတွေကိုဝေဖန်ခဲ့တာဖြစ်ပါတယ်။ ဝါရှင်တန်ပြည်နယ်အုပ်ချုပ်ရေးမှူး J. Inslee ကအစိုးရစီမံအုပ်ချုပ်မှုကဏ္ဍမှာဘာမှပြပြင်းလုံးမပြတ်တဲ့သူတယောက်ကဝါရှင်တန်ပြည်နယ်ကိစ္စတွေမှာဝန်မပါတင်ဘူးလို့ Trump ကို Twitter မှာတုံ့ပြန်ထားပါရယ် Seattle ရဲတပ်ဖွဲ့ဟာလောလောဆယ်တင်းမာမှုတွေကိုဖြေလျှော့ဖို့တပ်ဖွဲ့ဝင်တွေရုတ်သိမ်းနေကြတာဖြစ်ပေမဲ့အဲ့ဒီနေရီကိုပြန်လဲထိန်းချုပ်သွားမယ်လို့ပြောပါရယ် Seattle ကတီးခြားလွတ်လပ်နေပြီသတ်မှတ်ထားတဲ့ area ကဘယ်လောက်ကြာကြာဆက်ရှိနေအောင်မလဲဆိုတာကိုတော့မသိရသေးပါဘူး အဲ့ဒီနေရာမှာမှုခင်းတစ်ခုခုပေါ်ပေါက်လာလို့တိုင်ကြားမယ်ဆိုရင်တော့ရဲတွေသွားရောက်ဖို့ပုံမှန်ထက်ပိုကြွားသွားလိမ့်မယ်လို့လည်းရဲတပ်ဖွဲ့ကပြောပါရဲအခုသတင်းပတ်ထဲမှာတော့အစနာပြသူတွေထိန်းချုပ်ထားတဲ့နေမည်တဝိုက်မှာမှုခင်းကြီးကြီးမားမားဖြစ်ပွားလို့တိုင်ကြားတာမျိုးကတော့မရှိသေးဘူးလို့လည်းရဲတွေကအတည်ပြုကြရတာပဲဖြစ်ပါတယ်နောက်ထပ်တင်ဆက်ပေးမှာကအာဖရိကမှာ COVID-19 ကူးစက်မှုနှုံမြန်ဆန်လာလို့ WHO စိုးရိမ်နေတဲ့သတင်းပါအာဖရိကတိုင်းမှာ COVID-19 ရောဂါကူးစက်မှုတွေအရှိန်မြင့်တက်လာတာနဲ့ပတ်သက်လို့စိုးရိမ်နေတဲ့အကြောင်း ဘာကျမ်းမာရေးအဖွဲ့ကြီး WHO ကအတည်ပြုခဲ့ပါတယ်အာဖရိကတိုင်းမှာ COVID-19 အတည်ပြုလို့နာအရေးအတွေ့တသိန်းပြည့်မြောက်ရကနေနှစ်သိန်းပြည့်လာတဲ့အထိရပ်ပိုင်းလောက်ပဲကြာခဲ့တယ်လို့ WHO ကဆိုပါတယ်အာဖရိကဟာကျန်းမာရေးဆိုင်ဆောင်မှုစနစ်တွေအားနည်းလွန်းတာကြောင့်ကပ်ရောဂါကူးစက်မှုတွေခြေပြက်လာရင်လူပေါင်းသိန်းနဲ့ချီအသက်ဆုံးရှုံးမှာစိုးရိမ်ရတဲ့အချိန် WHO ကဝန်ခံထားပါတယ်အခုဆိုရင်အာဖရိက54နိုင်ငံက30နိုင်ငံမှာရောဂါကူးစက်သူဦးရေလှိမ့်လင်းမြဲမြဲမြင့်တက်လာနေတဲ့အချိန် ဆိုးရွားအခြေအတင်ကတရော်ဝင်ထုတ်ပြန်တဲ့ကိန်းဂဏန်းတွေကညွန့်ပြနေပါတယ်။လတ်ရှိချိန်ထိတော့အာဖရိကတိုင်းမှာ Covid-19 ကူးစက်ခံရသူ2သိန်း2000နီးပါးနဲ့သေဆုံးတဲ့သူ6000နီးပါးရှိလာခဲ့ပါပြီ။ဒါပေမဲ့စီးစစ်နိုင်စွမ်းကန့်သက်ချက်တွေကြောင့်အမှန်တကယ်မှာအခြေအနေတွေကဒီထက်ဆိုးရွားနေနိုင်တယ်လို့လည်းကျွမ်းမာရေးပညာရှင်တွေကယူဆနေပါတယ်။ အာဖရိကမ e er ှာ covid-19 လူန so ာတသ an no, so ိန် t ip, t းပြေဖို့68ရရဲ့ကြာခဲ့တဲ့အကြောင်းအဲ့ဒီကနေနောက်ထပ်တသိန်းထပ်တိုးဖို့ကတော့17ရရဲ့ပဲကြာတော့တဲ့အကြောင်း WHO ရဲ့အာဖရိကဒေတာဆိုင်ရာဌာနကွယ်အကြီးအကဲဒေါက်တာမရှိဒီဆိုမူတေးကပြောပြပါ ware ။အရင်ကနဲ့ညီကိုကြည့်ရင်အာဖရိကတစ်နိုင်ငံကတစ်ကမ္ဘာလုံးကဲ့ရဲ့ကဖြစ်ပွားမှုရဲ့300ခိုင်နှုန်းလောက်သာရှိသေးတဲ့ဆိုပေမဲ့လည်းကူးစက်နှုန်းတရေရိပ်မြန်ဆန်လာနေပြီဆိုတာကိုတော့အတိပြုနိုင်တဲ့အကြောင်းလဲဒေါက်တာမူတေးကတတိပေးသွားပါတယ်။ တောင်အာဖရိကနိုင်ငံကရောအာဖရိကတိုက်မှာအခြေအနေအဆိုးဆုံးဖြစ်ပြီးတော့တိုက်ကြီးတစ်ခုလုံးရဲ့ကူးဆက်လုံးနာဆူဆူပောင်းလေးပုံတစ်ပုံနေပါလောက်အထိမြပြနေတယ်လို့လည်းသိရပါပါရှင်။နောက်ထပ်သတင်းအနေနဲ့ F35 တိုက်လေယာဉ်နဲ့တိုက်ပွဲဝင်ခဲ့တဲ့ပထမဆုံးအမျိုးသမီးဖြစ်လာတဲ့ American လေးတစ်ရဲအကြောင်းကိုတင်ဆက်ပေးပါမယ်။ American လေးတစ်ရဲ Emily Thompson ကကမ္ဘာပေါ်မှာအခေအမိဆုံးတိုက်လေယာဉ်ဖြစ်တဲ့ F35 ကိုမောင်းနှင်ပြီးတော့လက်တွေ့တိုက်ပွဲဝင်ခဲ့တဲ့ပထမဆုံးအမျိုးသမီးအဖြစ်နဲ့မှတ်တမ်းဝင်လာခဲ့ပါရဲ့။ ပိုဂျီတွမ်ဆန်ကအမေရိကန်ရဲ့မဟာမိတ်ဖြစ်တဲ့ UAE နိုင်ငံက F-35A Lightning II တိုက်လေယာဉ်တစ်စီးကိုမောင်းနှင်ပြီးစစ်စင်ရေတာဝန်တစ်ရက်ကိုထမ်းဆောင်နေတဲ့အချိန်အမေရိကန်လေတပ်ကသတင်းထုတ်ပြန်ပါတယ်။ဒါပေမဲ့တွမ်ဆန်ပါဝင်တိုက်ခိုက်တဲ့စစ်စင်ရေရဲ့အသေးစိတ်အချက်အလက်တွေကိုတော့မကြေညာပါဘူး။ပစ္စမမျိုးဆက်ကိုပျောက်တိုက်လေယာဉ်ကိုမောင်းနှင်ပြီးပထမဆုံးစစ်စင်ရေတာဝန်ယူခွင့်ရတဲ့အမျိုးသမီးဖြစ်လာလို့ဂုဏ်ယူမိတဲ့အချိန်တွမ်ဆန်ကပြောပါတယ်။ ဒုလိုပဲအမျိုးသမီးလေတရဲတချို့လည်း F35 တွေမောင်းနေခွင့်ရနေပေမဲ့စစ်စင်ရေးတာဝန်တွေမှာတော့မပါဝင်ရသေးပါဘူး။ Tomson ကငငယ်ရုံကလေယာဉ်အင်ဂျင်နီယာဖြစ်ချင်ခဲ့ပေမဲ့နောက်တော့ကိုရိုင်းလေယာဉ်မောင်းရတာကိုဝါသနာပါလာခဲ့ပါတဲ့။ဒါကြောင့်လည်း American Late တက်တဲ့အခဲဝင်ခဲ့ပြီးတော့ F16 တိုက်လေယာဉ်တွေစတင်မောင်းနေခွင့်ရလာခဲ့ပါတဲ့။အဲဒီကနေတဆင့် F35A တက်ဖွဲ့ခွဲတစ်ခုတည်းရောက်လာခဲ့တာပါ။ American လေကြောင်းနည်းပညာကုမ္ပဏီကြီး Lockheed Martin ကထုတ်လုပ်တဲ့ F35 တွေက ကမ္ဘာပေါ်မှာဤပညာပိုင်းအစင့်မြင့်ဆုံးတိုက်လေယာဉ်တွေအဖြစ်ကြည်ကြဲပြန့်ပြန့်အတိမတ်ပြူခန့်ထားရပါတယ် F35 တွေထုတ်လုပ်တဲ့စီမံကိန်းကိုအမေရိကန်ရဲ့မဟာမိတ်နိုင်ငံတို့စုပေါင်းကြံခဲ့ပြီးတော့ကမ္ဘာပေါ်မှာတန်ကြေးအမြင့်ဆုံးလက်နဲ့အရောင်းအဝယ်သဘောတူညီမှုအဖြစ်မှတ်တမ်းဝင်ခဲ့ပါတယ်ရေဒါနဲ့ထောက်လန်းမှုကိုရှောင်ကွင်းနိုင်တဲ့ကိုပျောက်တိုက်လေယာဉ်တွေသူ့တွေတနာပြူအစင့်မြင့်တဲ့လုပ်ငန်းအတွက်ဒေါ်လာဘီလီယံ၄၀၀လောက်အတုံးပြူခဲ့ပြီးတော့စစ်စည်ရေးနဲ့ပြုတ်ပြင်းထိန်သိမ်းမှုဇရေအတွက်ဒေါ်လာ၁သရမနှစ်ထရီလီယံလောက်အထိရထားတဲ့အကြောင်း American ရဲ့ Pentagon စစ်ဌာနချုပ်ကမှတ်ချက်ပေးခဲ့ပူပါရယ်ဒီလေယာဉ်တော်မှာအဓိကမျိုးကွဲ၃ခုရှိပြီးတော့ဒဇီးကိုဒေါ်လာတန်၈၀ကနေတန်၁၃၀ကျလာဈေးနှုန်းချတဲ့မှာဖြစ်ပါရယ် F35 တွေကိုပထမဆုံးအကြိမ်စစ်ဆင်ရေးအတွက်အသုံးပြုခဲ့တာကတော့ Israel လက်တပ်ကဖြစ်ပြီးတော့ American လက်တပ်ကနောက်ထပ်လပိုင်းလောက်အကြာမှာလက်တွေ့တိုက်ပွဲဝင်စေခဲ့တယ်လို့လည်းသိရပါရယ်လေဗျားမှာအစူလိုက်မြုံနံထားတဲ့တင်းကျိုင်းနေရရှိခုရှာတွေ့တဲ့ဒတွေကိုတိုက်ဆက်ပေးချင်ပါရယ် လပြာနိုင်ငံမှာအလောင်းတွေအစုအပြုံလိုက်မြုပ်နှံထားရတဲ့တင်းကျိုင်းနေရရှိခုတ်ကိုရှာတွေ့ခဲ့တဲ့အကြောင်းကုလသမဂ္ဂအဖွဲ့ကြီးကကြေညာခဲ့ပါတယ်။ကုလသမဂ္ဂရဲ့လပြာထောက်ပံ့ရေးမစ်ရှင်အဖွဲ့ကအခုလိုဖော်ထုတ်ရရှိလာတဲ့အချက်လက်တွေကတုံလုံးစရာအခြေအနေမျိုးလို့မှတ်ချက်ပေးခဲ့ပါတယ်။လူတွေတွေကိုအစုလိုက်မြုပ်နှံပြီးဖုံးဖိဖျောက်ဖျက်ထားတဲ့တင်းကျိုင်းနေရအများစုကတာဟူနာမြို့အနီးတဝိုက်မှာတည်ရှိနေပါတယ်။လပြာမှာကုလသမဂ္ဂအထူးမပြု GNA အစိုးရရဲ့အရှိဖြာဒေတာကစစ်ကောင်းဆောင်ဘူဂျုတ်ကြီးခါလီဖာဟက်တားဦးဆောင်တဲ့ LNA တပ်ဖွဲ့ရဲစစ်ကင်းတိုက်ခိုက်တဲ့ကာလအတော်တွေတိုက်ဆုံခဲ့တဲ့သူတွေကိုအခုလိုအစုပြုံလိုက်မြုံနှံထားတာလို့ယူဆရပါတယ်။မဟာဗျူဟာအရအချက်အချာကျတဲ့တာဟူနာမြို့ကို LNA လက်ထဲကနေပြန်လည်သိမ်းယူနိုင်ခဲ့ပြီးလို့ GNA အစိုးရတိစာခံတပ်ဖွဲ့တွေကပြခဲ့တဲ့သတင်းပတ်မှာကြေညာပါ ware ။နောက်ပိုင်းမှာတော့မြို့တွေကတင်းကြပ်နေရတဲ့ရှာတွေ့တဲ့သတင်းတွေပါဆက်တိုက်ထွက်ပေါ်လာခဲ့တာပါ။ဒီလိုအစုပြုံလိုက်မြုံနှံမှုတွေကဘယ်အဖွဲ့အစည်းရဲ့လက်ချက်ဆိုတာကိုတော့ကိုကွက်ပြပြမသိရသေးပါဘူး။ မြုံနံထားတဲ့အလောင်းအယေးအတွက်ကိုအတူပြို့ဖို့အခက်ခဲနေတယ်လို့နောက်ထပ်တင်းကြိုင်နေတဲ့သစ်တွေရှိအောင်မလားဆိုတာကိုလည်းလိုက်လံစုံစမ်းရှာဖွေနေပါတယ်။လေပြးတရားရေးဝန်ကြီးဌာနကတော့ဒီဖြစ်စဉ်နဲ့ပတ်သက်လို့အထူးကော်မတီတည်ရဖွဲ့စီပြီးဂံ့တွယ်စီမယ်လို့ကြေညာထားပါတယ်။အဆိုပြုလိုက်မြုံနံခံထားရတဲ့အလောင်းတွေရဲ့တေးဆုံမှုအကြောင်းရင်းကိုဖော်ထုတ်ပြီးသက်ဆိုင်ရာဆွေမျိုးတွေစီလွှတ်အပ်နိုင်ဖို့အစီအစဉ်တွေလို့လည်းအဆိုရကကြေညာ ware လေပြးပရိပတ်ခမှ GN နေအဆိုရကိုကုလသမဂ္ဂနဲ့တူရကီကထောက်ခံပေးပြီးတော့ LNA တက်တ e, ouais ွ nickel. ေက <ản> ိုတော့ UAE, <language> Egypt နဲ့ Russia တို့ကအတိတ်ကပံ့ပိုးကူညီခဲ့တာပဲဖြစ်ပါတယ်။နောက်ဆုံးသတင်းကတော့ရဲတပ်ဖွဲ့တွေပြုပြင်ပြောင်းလဲရေးဆန္ဒပြအထုအမိတ်ကိုအပြစ်ဒတ်ပြင်ဆင်နေပြီလို့ Trump ပြောတဲ့သတင်းမှာအမေရိကရဲတပ်ဖွဲ့တွေမှာပြုပြင်ပြောင်းလဲမှုတွေတတ်မှတ်မဲ့အထုအမိတ်တရက်ကိုအပြစ်ဒတ်ပြင်ဆင်ဆောင်ရွက်နေပြီလို့သမ္မတ Donald Trump ကပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့လကောပိုင်းက Miniya Police Museum မှာလူပြူရဲရာရှိတအုပ်ရဲ့အလွန်အကျွံအင်အားသုံးဖမ်းဆီးချုံနှောင်မှုကြောင့်လူမဲအမျိုးသား Josh Flight တိတ်ဆုံပြီးတော့ အမေရိကန်အနှက်မှာဆန္ဒပြမှုတွေဖြစ်ပွားခဲ့ပါတယ်။ Black Lives Matter ဆန္ဒပြပွဲတွေကရဲတွေရဲ့အကြမ်းဗန်းကင်တွေပုံတွေကိုစတင်ပြီးလူမဲတွေရဲ့တာတူညီမျှရှိခွင့်ကိုအဓိကတောင်းဆိုဖို့ရည်ရွယ်ထားတာဖြစ်ပါတယ်။ Black Lives Matter လှုပ်ရှားမှုတွေအားကောင်းလာတဲ့နောက်ဇွန်လ၁၂ရက်မှာတော့ Trump ကရဲတပ်ဖွဲ့တွေရဲ့ပြုပြင်ပြောင်းလဲမှုမူဝါဒပိုင်းနဲ့ပတ်သက်လို့ပထမဆုံးအကြိမ်အသေးစိတ်မှတ်ချက်ပေးလာခဲ့ပါတယ်။အဆိုရကပြည်စင်ရေးဆွဲနေတဲ့အထူးအမေကနိုင်ငံအနှံ့ကရဲတပ်ဖွဲ့ဝင်တွေကို professional အဆန် <im> 谢谢 eter, es, causes, <im> းဆုံးနိလန့်တွေလိုက်နာကြင့်သုံးလအောင်ပြောင်းလဲစေဖို့ရည်ရွယ်ထားတဲ့အကြောင်း Trump ကပြောပါရဲရဲတွေနေနေအပေအတိုင်းအတာထိအင်အားသုံးခွင့်ရှိတယ်ဘယ်အတိုင်းအတာထိချုံနောက်ခွင့်ရှိတယ်ဆိုတာမျိုးတွေကိုအဲ့ဒီအမေရိကပြင်ဆင်တတ်မှတ်စေမယ့်လို့လည်းသိရပါတယ်မြို့တချို့မှာစန္ဒပြသူတွေကရဲတက်ဖွဲ့ကိုဖန်ဆီပေးဖို့တောင်းဆိုတာတွေရှိနေပြီမဲ့ Trump ကတော့ဒီအချက်ကိုညှင်းဆန်းသွားပါတယ်အမေရိကရဲတက်ဖွဲ့လေ့ကျင့်မှုစွမ်းရည်ကိုပိုပြီးကောင်းမွန်စနစ်ကြအောင်လိုအပ်တဲ့ပြည်စည်ကရယာတွေအပြည့်အစုံတက်ဆင်ပေးနိုင်အောင်လှုံ့ဆော်တောင်းမှာဖြစ်တဲ့အကြောင်း ထွန်းကပြောကြထားတာပဲဖြစ်ပါရဲ့ရှင်ဒီကနေ့အတွက်နောက်ဆုံးရနိုင်ငံတကာသတင်းလေးကိုတင်ဆက်ပေးကြတာပါအချိန်ပေးပြီးတော့ကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်မိသားစုဂျမ်းမာကြီးကအစ်မတို့အရေးကြီးဆုံးပါဆူပရာဒင်းကကျွန်မတို့မိသားစုတစ်နေ့တာလုံးလန်းဆတ်စေရတဲ့အရာတစ်ခုပေါ့ဗီတာမင်တတ်ထုထက်တွေပြည့်ဝရအောင်စနစ်တကျလှူထားပါတယ်မိသားစုကိုအမြဲကူညီပေးတဲ့အထူးတော့အရာဆူပရာဒင်း